မန်လေးမျိုးရဲ့တောင်ဘက်မရပူရမြို့မှာမြန်မာပြည်ရဲ့စာတင်သားတန်ကအများဆုံးနဲ့စီကန်းရမှာအထူးကောင်းမွန်လာတဲ့မဟာကဏ္ဍအောင်ကျောင်းတိုက်ကြီးတည်ရှိပါတယ်။စာတင်တိုက်ကြီးအတွင်းမှာအနေနဲ့ရဲ့ကတန်ဃာတော်ပေါင်း1200ကျော်ဟာနှစ်စဉ်သတင်းတုံးပြီးပရိယတ္တိစာပေများကိုလေ့လာသင်ယူနေကြပါတယ်။ကျမ်းပေါင်း60ကျော်ပြုစုရေးသားတော်မူခဲ့တဲ့ကျေးဇူးတော်ရှင်အဂမဟာပန္နိတအရှင်စနကဘေးဝန်တာတည်ဆောင်ခဲ့တဲ့မဟာကဏ္ဍအောင်ကျောင်းတိုက်ကြီးဟာနာယကဆရာတော်ကြီးများရဲ့တွင်တင်ဆုံးမမှုနဲ့စာချစာတင်တန်ဃာတော်အရှင်သူမြတ်များရဲ့စီကံလိုက်နာပြီးကြိုးပမ်းအားထုတ်မှုတွေကြောင့်မြန်မာပြည်တွင်းသာမကကမ္ဘာမှာပါထင်ရှားကျော်ကြားလာတဲ့ကျောင်းတိုက်ကြီးတစ်ခုဖြစ်ခဲ့ပါတယ်။စာတင်သားတန်ဃာများအေးချမ်းစွာသတင်းသုံးပြီးသာသနာတော်အထွန်းရှည်တည်တံ့ပြန်ပေါ်အောင်ဆောင်ရွက်နိုင်စေဖို့အနေနဲ့အေးရဲကအလူရှင်များအခုလိုလာရောက်လှူဒန်းကြပါတယ်။မကြာမီရှင်သာမဏေဖြစ်တော့မဲ့ဖို့သူတော်လေးများကလည်းစွမစားမီအခုလိုဆုတောင်းမေတ္တာပို့ကြရတာပါ။မဟာကဏ္ဍအောင်ကျောင်းတိုက်ကြီးကိုနိုင်ငံခြားခီးသွွားလုပ်ငန်းများကလည်းစံပြနေရာတစ်ခုဖြစ်သတ်မှတ်ပြီးနိုင်ငံခြားခီးသည်များကိုလိုက်လံပို့ဆောင်ပေးနေပါတယ်။ဒါကြောင့်မဟာကဏ္ဍအောင်စာတင်တိုက်ကြီးကိုလာအောင်ကြည့်ရှုလေ့လာကြတဲ့ကမ္ဘာလက်ခီးသည်အရေးအတွက်ဟာနေ့စဉ်ပြည့်မြ90လောက်ရှိတယ်လို့သိရှိရကြောင်းပါခင်ဗျာ။